ಮೈಸೂರು ಮೇ ಆಲೋ ಬೈ ಮಂಗ್ಲಾವ ಟೆಕ್ಸ್ಪೋರ್ಟ್ ಯೂಟ್ಯೂಬ್ ಚಾನಲ್ ಮಾ ಚೋಸು ಬಾರೆ ಮೈಸೂರು ಚುನ ಡಿನೇ ಟಿನ್ಸೆ ಬೀ ಮೇ ವಿಡಿಯೋ ಲೀ ಗರೋ ಪೇ ಪೇಲ್ ಅಕೌಂಟ್ ನಿಮಿ ಮಚಾ ಸನಿ ಡಜ ಫುನಿ ಲೀ ಮ್ಯಾ ವೇ ಪೀ ದೋ ಮಾ ಫಿ ಬಾರೆ ಮೈಸೂರು ಚುನ ರೋ ಪೇ ಪೇಲ್ ಅಕೌಂಟ್ ಕು ನಿಮಿ ಮಚಾ ಯೋ ಯೋ ಇಮೇಲ್ ಅಕೌಂಟ್ ನಮ ಫುನ್ ಬೇನೆ ಔಟ್ಲುಕ್ ಮೇಲ್ ಅಕೌಂಟ್ ನೆ ಫುನ್ ಬಾ ಮೇ ಕೆ ಅಯಿನ್ ದೋ ಚುನ ರೋ ಔಟ್ಲುಕ್ ಮೇಲ್ ಅಕೌಂಟ್ ಲೀ ಡಗಾ ಫುನ್ ಯಾ ಬಾ ಮೇ ಔಟ್ಲುಕ್ ಮೇಲ್ ಅಕೌಂಟ್ ಫುನ್ ಬೋ ಅಟ ಔಟ್ಲುಕ್ ಆಪ್ ತೋ ಮೋ ಕ್ರೋಮ್ ಕಾ ನೀ ಲೇ ಫುನ್ ಲೋ ಯಾ ಬಾರೆ ಕೆ ಚುನ ಕ್ರೋಮ್ ಕಾ ನೀ ಬಿಜೋ ಔಟ್ಲುಕ್ ಮೇಲ್ ಅಕೌಂಟ್ ಲೀ ಫುನ್ ಲೈ ಬಾ ಮೇ Chrome ဘက်ကနေပြီးတော့ Outlook mail account ဖွင့်ရင်တော့ Chrome ထဲမှာ outlookmail.com လို့ရိုက်ချလိုက်ပါ Outlook mail account ကတော့ကျွန်တော်တို့ Google account ဖွင့်လို့ပဲဖွင့်ပြရပါတယ်ကဲဟုတ်ပြီကျွန်တော်တို့ Outlook mail account ဖွင့်ဖို့တော့ဒီမှာ create free account ဆိုတာလေးကိုနှိပ်လိုက်ပါကဲဒီမှာကျွန်တော်တို့ Outlook mail နဲ့လည်းဖွင့်လို့ရပါတယ် Hotmail နဲ့လည်းဖွင့်လို့ရပါတယ်ကဲကျွန်တော် Hotmail နဲ့ဖွင့်လိုက်ပါမယ်ကဲဒီမှာကျွန်တော်တို့ email account ပေါ့နော် email account တစ်ခုရွေးလိုက်ပါမယ်ကြိုက်တဲ့နံပါတ်နဲ့ email account တကောင်ဖွင့်လိုက်ပါ။ကဲဒီမှာ next လေးတစ်ချက်လောက်နှိပ်ပြလိုက်ပါ။ကဲဒီမှာကျွန်တော်တို့ password ချလုံးရိုက်ထည့်ပေးရပါမယ်။ password ချလုံးရိုက်ထည့်ပြီးရင်ကျွန်တော်တို့ next လေးကိုတစ်ချက်ပြန်နှိပ်ပြလိုက်ပါ။ကဲဒီမှာနံပါတ်နှစ်ခုနော်နံပါတ်နှစ်ခုလေးထည့်ပြလိုက်ပါ။ first name နဲ့ last name ကဲဒီမှာလည်း next လေးနှိပ်ပြလိုက်ပါ။ကဲမိတ်ဆွေတို့ကျွန်တော်တို့ဒီမှာ PayPal account ဖွင့်မဲ့နိုင်ငံလေးရွေးပြရပါမယ်။ဥပမာကျွန်တော်တို့ US PayPal account ဖွင့်တော့ US ကိုရွေးပါ။ Canada PayPal account ဖွင့်တော့ Canada ကိုရွေးပါ။ကျွန်တော်ကတော့ Canada PayPal account ဖွင့်မယ်ဆိုတော့ Canada လေးကိုရွေးလိုက်ပါမယ်။မိတ်ဆွေတို့ကျွန်တော်ရဲ့ Telegram channel ကိုလည်း join ပေးထားပါ။မဖွင့်တဲ့မိတ်ဆွေတို့ကိုကျွန်တော်ကိုယ်တိုင်ပေါ့နော် PayPal account တစ်ကောင်စီဖွင့်ပေးမှာဖြစ်ပါတယ်။ဒီအောက်ဆုံးမှာကျတော့မွေးတက်ကလေးလေးထည့်လိုက်ပါ။ကဲကျွန်တော်မွေးတက်ကလေးလေးထည့်လိုက်ပါမယ်။မိတ်ဆွေတို့ကျွန်တော်ရဲ့ channel ကို subscribe လေးမလုပ်ရသေးရင် subscribe လေးလုပ်ပေးဖို့နဲ့ notification ကိုနှိပ်ပေးဖို့ကျွန်တော်တောင်းဆိုချင်ပါတယ်ကျွန်တော်ဒီလိုနီးပြန်နေတဲ့ပတ်သက်တဲ့ video လေးတွေအများအများဝေပေးနေပါတယ်မွေးတက်ကလေးထပ်ပြီးရင်တော့ next လေးကိုနှိပ်ပေးလိုက်ပါကဲဒီမှာနောက်ထပ် next လေးကိုနှိပ်ပေးလိုက်ပါမိတ်ဆွေတို့ဒီမှာကျတော့လက်ညှိုးထိုးပြတဲ့ဘက်ကိုငှက်ရကောင်ကိုလှည့်ပေးရပါမယ်။မိတ်ဆွေတို့ကဒီနေရာမှာတခြားပုံလေးတွေပြီးထားပါလိမ့်မယ်။တယောက်နဲ့တယောက်တူတာမဟုတ်ပါဘူး။ကဲမိတ်ဆွေတို့ဒီမှာကျွန်တော်တို့ verification လုပ်လို့ပြီးသွားပါပြီနော်မိတ်ဆွေတို့။ကဲကျွန်တော်တို့ Outlook mail account ပေါ့နော် Outlook mail account ဖွင့်လို့ပြီးသွားပြီနော်။ကဲဒီမှာ continue ကိုနှိပ်ပေးလိုက်ပါကဲဟုတ်ပြီမိတ်ဆွေတို့ဒီမှာ yes ကိုနှိပ်ပေးလိုက်ပါကဲဟုတ်ပြီမိတ်ဆွေတို့ဒီမှာကျွန်တော်တို့ outlook mail account ထဲပေါ့နော်ဒီ outlook mail account ထဲကျွန်တော်တို့ရောက်လာပါပြီနော်မိတ်ဆွေတို့ကျွန်တော်ခုနကဖွင့်ပေးလိုက်တဲ့ outlook mail account ပါကဲဟုတ်ပြီကျွန်တော်တို့ Outlook mail account လည်းရလာပြီเนาะမိတ်ဆွေတို့ဒီ Outlook mail account နဲ့ပဲကျွန်တော်တို့ PayPal account တကောင်ပေါ့เนาะ PayPal account ဖွင့်ပါမယ် PayPal Canada account ပေါ့เนาะကဲဟုတ်ပြီမိတ်ဆွေတို့ကျွန်တော်တို့ဒီ Chrome ထဲမှာပဲ paypal.com လို့ရိုက်ချလိုက်ပါကဲမိတ်ဆွေတို့ကျွန်တော်တို့ PayPal account ဖွင့်ဖို့အတွက်ပေါ့เนาะကျွန်တော်တို့နိုင်ငံရွေးပြရပါမယ်အရင်ဆုံးကဲဟုတ်ပြီကျွန်တော် Canada ကဖွင့်မယ်ဆိုတော့ကနေဒါကဖွင့်မှာဆိုတော့ကျွန်တော်ကနေဒါလို့ရွေးလိုက်မယ်။အောက်ဆုံးကိုသွားပြီးကနေဒါလို့ရွေးလိုက်ပါမယ်။ကဲဒီမှာ time ဖြစ်နေပါတယ်။ကဲဒီ time align လေးကိုတစ်ချက်လောက်နှိပ်လိုက်ပါမယ်။ကဲမိတ်ဆွေတို့ဖွင့်ရှင်တဲ့နိုင်ငံရွေးလိုက်ပါ။ကျွန်တော်ကနေဒါကဖွင့်မှာဆိုတော့ကနေဒါလေးရွေးလိုက်ပါမယ်။ကဲဟုတ်ပြီဒီမှာ sign up free ပေါ့နော် sign up for free အဲ့ဒါနှိပ်လိုက်ပါ။နှိပ်ပြီးရင်ဒီမှာ personal account နဲ့ business account နှစ်ခုပေါ့နော်နောက်ခုဒီလိုပြလာပါလိမ့်မယ်ကျွန်တော်တို့က personal account ဖွင့်မယ်ဘာဖြစ်လို့ဆိုတော့ personal account ဖွင့်ရတာလွယ်ပါတယ်ဘာဖြစ်လို့ဟို limit လည်းမချပါဘူးနော်မိတ်ဆွေတို့ limit လည်းမချဘူး business account ကဖွင့်ရင် limit ကတန်းချပါတယ် limit မခံပါဘူး business account ဖွင့်ရင်ကဲမိတ်ဆွေတို့ဒီမှာလည်းကျွန်တော်တို့ Canada ပဲပြန်ရွေးပေးလိုက်ပါမယ်ဘာဖြစ်လို့ဆိုကျွန်တော်တို့ Canada PayPal account ဖွင့်နေဆိုတော့နိုင်ငံရွေးခိုင်းနေနေရာမှာ Canada ပဲရွေးပေးရပါမယ်ကဲ guest card ကိုနှိပ်လိုက်ပါနှိပ်ပြီးရင်ဒီမှာကျွန်တော်တို့ Canada ဖုန်းနံပါတ်ထည့်ရပါမယ်Chrome တဲ့ကနေ home key နဲ့ထွက်ပြီး Google လက်ကိုပြန်ဝင်လိုက်ပါဒီမှာကျွန်တော်တို့
อสเอสเอ็มเอสไลฟ์ลูยัยชาลายปะมองรีซีฟเอสเอ็มเอสไลฟ์บ่เนาะรีซีฟเอสเอ็มเอสไลฟ์ลูยัยชาลายปะครีมาบอซงกะเว็บไซต์บ่เนาะอปอดงกะเว็บไซต์เดกวนไลปะเอาซงโหตะชะตั่วไลปะยาซงมานิวโฟนนัมเบอร์บ่เนาะไอ้นิวโฟนนัมเบอร์โหลีโหตะชะหลอกเน่ไลปะครีมาจารย์เราPayPal บ่ PayPal account ဖွင့်ဖို့အတွက်ကနေဒါဖုန်းနံပါတ်ထည့်ပါမယ်။ကနေဒါဖုန်းနံပါတ်တစ်ခုခုယူလိုက်ပါเนาะမိတ်ဆွေတို့။ကဲ open link ကိုတစ်ချက်လောက်နှိပ်ပြီးလိုက်မယ်။ကဲဟုတ်ပြီကျွန်တော်တို့ဒီမှာကနေဒါဖုန်းနံပါတ် copy ကူးပြီးတော့ပေါ့เนาะ copy ကူးပြီးတော့ကျွန်တော်တို့ Chrome tab ကိုပြန်သွားပြီး paste လေးချက်လိုက်မယ်เนาะမိတ်ဆွေတို့။ကဲဒီမှာဖုန်းနံပါတ်လေးပြန်ထည့်လိုက်မယ်။ထည့်ပြီးရင် next link ကိုနှိပ်ပြီးလိုက်ပါကဲမိတ်ဆွေတို့ကျွန်တော်တို့ဒီမှာ OTP 96လုံးထည့်ပေးရပါမယ် OTP 96လုံးထည့်ဖို့အတွက် reason code ကိုတစ်ချက်နှိပ်ပေးလိုက်ပါ reason code ကိုနှိပ်ပြီးရင်ကျွန်တော် Google Drive ကိုပြင်သွားပါမယ်ကဲကျွန်တော်ဒီမှာ update message ပေါ့နော် update message ကိုတစ်ချက်နှိပ်ပေးလိုက်ပါ moment ဒီလိုဆွဲချလိုက်ပါကဲဟုတ်ပြီကျွန်တော်တို့အောက်ဆုံးကိုသွားပါမယ်ကဲဒီမှာကျွန်တော်တို့ PayPal 96လုံးပေါ့နော်ဒီမှာ PayPal 96လုံးကြာပြီးတော့ပြီဆိုတော့ကျွန်တော်တို့ copy ကူးပြီးတော့ဒီမှာ paste လေးချလိုက်မယ်နော်မိတ်ဆွေတို့ကဲဟုတ်ပြီမိတ်ဆွေတို့ကျွန်တော်တို့ခုနကဖွင့်လိုက်တဲ့ Outlook Mail account ကိုဒီမှာကျွန်တော်တို့ထည့်ပေးရပါမယ်။ကဲကျွန်တော်ထည့်လိုက်ပါမယ် Outlook Mail ခုနကဖွင့်ထားတဲ့ Outlook Mail account ပဲเนาะမိတ်ဆွေတို့ Outlook Mail ဖွင့်တိုင်း Outlook လို့ထည့်ပါเนาะမိတ်ဆွေတို့ Hotmail ဖွင့်တိုင်း Hotmail လို့ဒီမှာရိုက်ထည့်เนาะမိတ်ဆွေတို့အဲ့ဒါတော့တည်ထားเนาะမိတ်ဆွေတို့ကဲကျွန်တော်ဒီမှာ Outlook Mail ထည့်ပြီးရပြီနောက်ထပ်ဒီမှာနာမည်လေးထည့်ရပါမယ်first name နဲ့ last name ထည့်လိုက်ပါမိတ်ဆွေတို့ကြိုက်တဲ့နံပါတ်ထည့်လိုက်ပါနော်မိတ်ဆွေတို့ကဲမိတ်ဆွေတို့ဒီအောင်ဆုံးမှာကျတော့ကျွန်တော်တို့ password အခြေလုံးရိုက်ထည့်ပေးရမယ်နော်မိတ်ဆွေတို့ဒီအောင်မှာ password လေးရိုက်ထည့်ပေးလိုက်မယ်ကဲမိတ်ဆွေဒီအောင်မှာ password ရိုက်ထည့်ဖို့အတွက်သင်ငယ်တက်တလုံးနောက်ထပ်ခဏန်းပေါ့နော်နောက်ထပ်ဟောအခရပေါ့နော်ဒီ၃ခုလုံးပေါအောင်ထည့်နော်မိတ်ဆွေတို့ဒီမှာ next ကိုပြန်နှိပ်ပေးလိုက်ပါကဲမိတ်ဆွေတို့ဒီမှာကျတော့ကျွန်တော်တို့မွေးတက္ကသိုလ်နဲ့နေရာလေးဆိုင်ပေါ့နော်ထပ်ပေးရမယ်နေရာလေးဆိုင်ကကျတော့ကျွန်တော်တို့ကနေဒါအကောင့်ဖွင့်နေဆိုတော့ကျွန်တော်တို့ကနေဒါကနေရာလေးဆိုင်ထပ်ပေးရပါမယ်နော်မိတ်ဆွေတို့ကျွန်တော်တို့မွေးတက္ကသိုလ်လေးထပ်ပေးလိုက်မယ်ကနေရကမေးဆိုလို့နေရာလေးစာထည့်ဖို့တော့ကျွန်တော်တို့ home key နဲ့ထွက်ပြီး Google လက်ကိုပြန်သွားလိုက်ပါကဲကျွန်တော်ဒီမှာ Canada fake address လို့ရိုက်ချလိုက်ပါ Canada fake address ဒီအပေါ်က website ပေါ့နော်ကဲဟုတ်ပြီဒီမှာဒီကနေရာလေးစာ copy ကူးပြရင်ဒီ address line 1နေရာမှာထည့်ပါမယ် page လေးချလိုက်ပါ address line 1နေရာမှာကဲမေးဆိုလို့ဒီအမှကျတော့နေရာလေးစာပေါ့နော်ပေါ်လာပြီနော်မေးဆိုလို့ကဲအဲ့ဒါကိုတစ်ချက်နှိပ်ပြလိုက်ပါ line 2ထည့်စရာမလိုပါဘူးပေါ့နော်ကဲဒီမှာဘွဲတစ်ခုဘွဲတစ်ခုယူပေးပါမယ်နော်မိတ်ဆွေတို့အောက်ဆုံးက agree and create account လေးကိုနှိပ်ပြလိုက်ပါကဲမိတ်ဆွေတို့ဒီမှာဒီလိုပေါ်လာရင်ဘာမှမနှိပ်ပါနဲ့ဒီကနေထွက်လိုက်ပါကဲဟုတ်ပြီဒီမှာကျွန်တော်တို့ paypal.com လို့ပြန်ရိုက်ချလိုက်ပါကဲဒီမှာကျွန်တော်ဖွင့်လိုက်တဲ့ paypal account ပါနော်မိတ်ဆွေတို့ကျွန်တော် limit ကြာမှကြာကျွန်တော်တစ်ချက်ဆက်ပြလိုက်မယ်နော်မိတ်ဆွေတို့ကဲဟုတ်ပြီမိတ်ဆွေတို့ကျွန်တော်တို့ limit ကြာမှကြာကြည့်ဖို့အတွက်ဒီအောက်မှာ help လေးရှိပါတယ်အဲ့ဒီ help လေးကိုတစ်ချက်နှိပ်ပြလိုက်ပါကဲ help tag ကိုရောက်သွားရင်တော့ဒီအောက်ဆုံးမှာပေါ့နော်ဒီအောက်ဆုံးမှာကဲဟုတ်ပြီဒီအောက်ဆုံးမှာကျွန်တော်တို့ဒီမှာ resolution center လေးရှိပါတယ်အဲ့ဒီ resolution center ကိုတစ်ချက်နှိပ်ပေးလိုက်ပါကျွန်တော်တို့ဖွင့်လိုက်တဲ့အကောင့် limit ချနေရင်ဒီမှာကျွန်တော်တို့ go to limitation ကိုပြပါလိမ့်မယ် request a problem ပြပါနဲ့ဟုတ်ပြီမေဆိုတော့ကျွန်တော်တို့ဒီ PayPal account ကိုပေါ့နော် email confirmation လုပ်ပေးရပါမယ်နော်မေဆိုတော့ကျွန်တော်တို့ outlook tag ကိုပြန်သွားလိုက်ပါမယ် outlook.com ကိုပြန်ရချလိုက်ပါ
โอบิจโน outlook dot com รู้ย้ายชาไลเมแต่ไม่สุดที่มาพัสดุเปลี่ยนดูให้ใครพัสดุเลยเปลี่ยนทั้งหลายไปพัสดุตัวเองแกดีมาสกิปลีกุนนี่เลยไปแกเฮ้ยไม่สุดจันนโรอพอกาจันนโรอพอกาอีเมลกูตัดเช่นนี่เลยไปบอกว่าอีเมลกูตัดเช่นนี่เลยไปนี่พี่วันจันนโรดีมาคอนเฟิร์มมาอีเมลอัดรัสบอนอ่ะอะไรตัดเช่นนี่พี่เลยไปคอนเฟิร์มลบีมาตัวพี่รู้ยังมาสุดจันนโรดีมานี่เลยไปแม่คอนเฟิร์มกูแกเฮ้ยจันนโรดีมาพีเพลพาสเวิร์ดเฮียบ้าแม่น้ำไม่สุดพีเพลพูดแก่เรพาสเวิร์ดเชลูมบอนอ่ะไอ้ password ดีมาทั้งหลายไหมฮอบี้จิมาชั้นเรา confirm แล้วรูปีด้วยบีน่าไม่สรุชั้นเรา paper แล้วก็ต้องรู้ยาบีน่าไม่สรุแม่มาเชื่อเรื่องยาไปเหรอฮอบี้ชั้นเรา deep paper แล้วก็ต้องรู้ยาบีน่าไม่สรุทีนี้เราจะเล่าแบบนั้นไม่สุด